อ่าตะชิ้นสรว่าတော့သူဟိုမျူစစ်တွေတော့ကြိုက်တာကြိုက်တာတွေ့ရပါတယ်ဒါတော့ကလေးတိုင်းလူတိုင်းကြိုက်မှာပေါ့လေကားပေါ်သွားရတာပဲဖြစ်ဖြစ်သူကန်းတက်မှနေရဖြစ်ဖြစ်တစ်ချိန်လုံးမျူစစ်နားထောင်တာတွေတော့တွေ့ရတယ်ရုပ်ရှင်တော့သိမ်ကြည့်နော်အခုမကြည့်ပြေဘူးအခုသိမ်ကြည့်ပြေဘူးနောက်ကိုယ်တိုင်တယောက်ဆောင်လာတာတွေပါတယ်သူမလုတ်ချင်ဘူးလေအခုစိတ်ပေါ့နော်ပြောင်းအောင်မလားပြောင်းနိုင
ပေါ့နော်ပြောင်းစရာတွေစိတ်တွေနေထားတွေအချိန်အခါတွေအများကြီးပြောင်းမှာပေါ့အဲကျွန်မတော့ငငယ်ကလေးကအမှုပညာကိုယူသွတ်ဆိုတာနဲ့ဟိုနော်ဟို6နှစ်သမီး9နှစ်သမီးလောက်ကစာမဲ့ဟိုကျွန်မမှန်ရှိမှာအာတချင်းနေဆိုတဲ့ကိုအဲ့လိုမျိုးအမှုရာတွေလှုပ်ကြည့်တာတွေကဝါသနာကိုဝါသနာပါတာကိုတော်တော်ကြီးလှုပ်ဖြစ်ခဲ့တယ်ပေါ့နော်အခုသူလည်း golf ကိုဝါသနာတေချာပါသွားတော့တောက်လျှောက်မရိုက်တဲ့နေ့မရှိဘူးပေါ့နော်အဲ့လိုမျိုးသူလည်းရိုက်ဖြစ်နေရဆိုတော့အဲသူ့ရွေးချယ်မှုဘာဖြစ်လာအောင်လဲစောင့်ကြည့်အောင်ပါ15နှစ်ဆိုငယ်သေးရဲ့လေဒါငငယ်တုန်းကတော့စာပေးရတော့အစပေးလိုက်တာဒါဖေးပဲပြီးတော့အလေထဲမှာဒါ like 10နှစ်17နှစ်လောက်ကတော်တော်မကြိုက်လိုက်ကောတီရောအခုတော့ပြန်ရိုက်ဖြစ်နေတော့တော်တော်ကြိုက်ပါတယ် like အသားခုပို့ပြီးတော့နားလဲပါတယ်ပို့ကြီးပါတယ်ဆိုတခုဆိုဘယ်လိုလုံးရလဲနားလဲပြီးလို့ရှိရင် like ငငယ်တော့ like မကြိုက်ခဲ့တာဘာလို့လဲမသိဘူးဒါပေမဲ့အခုတော့ပြန်စဉ်းစားကြည့်လိုက်တော့တော်တော်ကြိုက်တော့အခုပြန်ရိုက်ဖြစ်နေတယ်ကျွန်မကတော့သူတကယ်တောင်ရွေးချယ်တယ်ဆိုရင်လဲကျွန်မအတတ်နိုင်ဆုံးလုံနိုင်တာအလုံးလုံးပေးမှာပါပဲဒီအကစားကိုကွန်မင်းထောင်းကတော့စပြိုးပေးခဲ့တာเนาะအသက်9နှစ်အရွယ်လောက်ကစပြီးတော့ပေါ့เนาะဆရာနဲ့အတဲဆိုတော့ကလေးဆိုတော့golf တုပ်လေးနဲ့ဘောလုံးလေးနဲ့ရှောက်ရိုက်နေရတာကစားရတယ်ဆိုပြီးပြောတဲ့နေ့တွေလည်းရှိရဲ့နောက်ကလေးမဖြစ်မနေကြီးပဲအဲ့လိုပေါ့တင်တန်းချိန်နေသွားရတော့လေကလေးဆိုတော့သွားချင်တဲ့ချိန်ရှိရဲ့သွားချင်တဲ့နေ့ရှိရဲ့မသွားချင်တဲ့နေ့ရှိရဲ့စိတ်တွေဆိုးတယ်အဲတခါတလေ golf queen ခေါ်သွားပြီးဟိုကားပေါ်မှာအရန်ကိုအိတ်ချင်ဟန်နေဆောင်ပြီးတော့မှကြီးကြတဲ့နေ့တွေလည်းရှိတာပေါ့နော်အဲဂျားထဲမှာတော့သူအဲ့လိုအတိုက်ခံနေနဲ့သူမကြိုက်ခဲ့တာလည်းရှိရဲ့ခုနကသူပြောသလိုပဲအခုရွယ်မှာတော့သူတကယ်ကြိုက်ပြီဆိုတော့ကျမဝမ်းသာပါတယ်တကယ်ဒါပဲရွေးချယ်မယ်ဆိုရင်လည်းကျမကျေနပ်ပါတယ်အတတ်နိုင်ဆုံးပတ်ပေါ်မှာပဲအဲဘာဖြစ်လို့လဲဆိုတော့ကာယကံရှင်ကကိုလောက်ရမယ့်အလုပ်ကိုကာယကံရှင်ကိုယ်တိုင်ကညှက်တက်တာမျိုးကျမတို့ကရွေးချယ်မှာပါကျမတို့ကတော့သူတကယ်ဒါရွေးချယ်တယ်ဆိုရင်တော့လေ golf school တွေပါပို့ဖို့အထိအကျိုးစားပြီးထားရမှာပေါ့နော်ဟိုသူပေါ်ပဲတော့မူတည်တာပေါ့တားရလည်းတယောက်တည်းရှိတယ်ဆိုတော့မိဘမှာလည်းတာဝန်ရှိတဲ့အတွက်စူးစမ်းပြီးသူသာရွေးချယ်ရင်ထားမှာပါဒါအရင်တော့10နှစ်လောက်ကမရိုက်ရှင်တော့ဆိုတော့ဒီနေ့ကအရန်စကြရပေါ့ like golfer အကစားမဟုတ်ဘူး golfer golfer အားမလို့အားမပါဘူး like အသက်ကြီးရလူရိုက်တာပေါ့ပါ like ဒီလောက် like အကစားလုံးနိုင်ပြီးတော့ like အဲ့လိုအကစားလုံးနိုင်တဲ့အဲ့လို volleyball basketball တို့လာ energy မကုန်ဘူးပေါ့ဆိုတော့ဒါမဲ့ like တားချင်ရင်လည်းတိတ်နားမလဲဘူး like မြင်တိတ်မမြင်နိုင်အများကြီးရှိရပါ like ဘောလုံးလေးကို like ကတ်တုံးရအောင်ရိုက်ရဲဆိုတော့ likeအာနည်းနည်းလေးနဲ့လည်းရိုက်ရရလည်းမဟုတ်ဘူးပြအဲ့လိုတက်အောင်ရိုက်ရလည်း like ခက်တာ like စိတ်ထဲက like စိတ်ထဲကတွေးရတဲ့ဟာတွေကလည်း like တခြား game နဲ့မတူဘူးတခြား game ကကြတော့ like ကိုမကောင်းရင်တော့မှကို့အသင်း like ကို့အသင်းနဲ့ပဲကို့အသင်းကကို့ကူပြီးတော့ like တခုဆိုနိုင်ဝါနိုင်တယ်ကွာကို့ကောင်းချင်မလို့ဒါပေမဲ့ golfer ကျတက်ရောက်တဲ့ like ကို့ဟာကိုကို့ဟာကို like ကို့ဟာကို like ကို့နဲ့ပြန်နေရကို့ဟာကို့နဲ့ပြန်ရတယ်ပြီး like တခုမကောင်းလို့ရှိရင်လည်းစိတ်က likeစိတ်ကပြတ်သွားတယ်တခုအကုန်လုံးကပြတ်သွား and then တခြားအားကစားဆိုးတဲ့လူတွေလည်းနားလည်မှာပါ like သူတို့ like basketball လို့လည်းအဲ့လိုပဲကွာ like သူတို့လည်းမကောင်းလို့ရှိရင်လည်းပြတ်သွားတာပဲဒါမဲ့ like မတူဘူးဆိုတော့တိတ်နားမလဲကြဘူးအဲ့လိုဖြစ်တာပေါ့ဒါပြောချင်တာ like ဒါတနေ့ဒါ golf ကို like ပေါ့ပေါ့လေးပဲကွာ like ခုနကဒီနာခလိုရိုက်ဒီလိုရိုက်ရောက်သွားတယ်ထင်တာဒါမဲ့သူတို့ရိုက်ကြည့်လို့ရှိရင် like တိတ်ပြီးတော့သူတို့ရိုက်ကြည့်ရင်လည်းနားလည်မှာပါဒါမဲ့ရိုက်ဖို့တော့ကြာသူတို့လည်းရိုက်ချင်တာလည်းမဟုတ်ပြီးတော့ likeအဲ့လိုပြောကြည့်ရပဲကွာတခုဆိုတော့ like ဟို golf လည်းမရိုက်မရိုက်တော့ပဲနဲ့ like အဲ့လိုအရန်စကြရကွာ like တိတ်နားမလဲကြအပြင်ဒါက like ဒါက like golf တခုလည်းရိုက်တာမဟုတ်ဘူးဗျာတခါကြီးကျရင်အကြောင်းမှာတငယ်ရင်းနဲ့လည်းအားကစားဆော်ရကွာ like သူတို့နဲ့လည်းအားကစားဆော်ရဆိုတော့ဒါကတခုဆိုဆော်ပြီးတော့ပြောကြည့်လို့ရရကွာ like သူတို့အားကစားလည်းအခက်ကြီးတော့မဟုတ်တော့အလွယ်ကြီးလည်းမဟုတ်ဘူးသူတို့အားကစားကိုလည်းဒါနားလည်းပေးနိုင်တယ်လို့ဒါက golf ကိုလည်းသူတို့နားလည်ရင်တော့ပိုအဆင်ပြေတယ်။ဒီကတော့သူကနားမလဲပဲအဲ့လို like ပြောနေတာအဲ့ဒါ like စိတ်ထဲကမခံနိုင်ဘူးသိရမလား။အော်အဲ့တော့ तू stress ရနေဆိုလိုတာပေါ့ဒီဂရီလေးကဒီနားနေရိုက်လိုက်တဲ့ဟာဒီဂရီလေးနည်းနည်းလေးပဲလွဲသွားရင်ကိုသူကဂိုက်ကဝေးသွားတဲ့ခါကျဟိုဘက်ရောက်သွားအများကြီးလွဲသွားတာပေါ့နော်အဲဒါမျိုးလေးတွေကစပညာသားပါပါ practice များမှကိုလိုချင်တဲ့ target ဘယ်လိုတွားမယ်ဆိုတဲ့ဟာလေးတွေကိုသူကအခုရမ်းစိတ်ဝင်စားပြီးတော့ဒ
ဒီ golf ကို set သွားနေပါတော့အဲ့ဒါတွေသူကသူတငယ်ချင်းတွေကိုရှင်းပြခြင်းတာတိတ်အခုတော့သူတို့လည်းအသက်ကြီးပါရဲ့သားချင်းတွေလည်းလိုက်အရင်တော့လို့ကလေးတွေမဟုတ်တော့သူတို့လည်းနားလည်ပေးပါတယ်သူတို့လည်းတခုဆိုလူကြီးဖြစ်လာသူကြီးဖြစ်ရှင်လာပြီဆိုတော့သူတို့လည်းသူ့ကိုယ်သူပဲလိုက်သိပြီးအဆအိမ်မရှိဘူးပါနည်းနည်းပဲခုနကြီးနားပဲခုနကပြောဒီနားပြောအလောက်ပါပဲဒါပဲပြီးရင်လည်းလိုက်အငယ်တော့ကတချို့တငယ်ချင်းတွေဆိုလ
မောတင်းချင်းချင်းတော့တင်းခင်ပါခင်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 ရပါတယ်ဒါပေမဲ့အဲ့လိုငယ်တော့ like ကော်တီကိုလုံးဝမရိုက်ချင်ကြတဲ့လူတွေလည်းအခုဆိုလို့ရှိရင်ရိုက်ချလာပဲအဲ့ဆိုသူတို့က like ငယ်တော့မစားတော့ဒါနဲ့တော့ like တိတ်မရိုက်ဖြစ်ဘူးဒါပေမဲ့သူတို့က like အရင်တော့အရန်မုန်းကြပြောကြတယ်ပြောကြတယ်အခုဆိုလို့ရှိရင် like ရိုက်လာတဲ့လူတွေလည်းရှိရဆိုတော့ဒါလည်းအာ like နားလည်လာတဲ့အတိုင်းနားရိုက်ဘူးတော့နားလည်လာတော့ရိုက်ရှင်ကြရဲဆိုတော့တွေ့ရတော့ပြောတယ်အဲ့လိုမျိုးပါလေတင်းရင်းနေလိုက်ကိုကြိုက်တာကိုကြိုက်ကြရဲပြောတယ်ပြီးလို့ရှိရင်လိုက်အခုနားလည်ပြီးတော့မကြိုက်ဘူးဆိုလဲနားလည်ဒါလည်းနားလည်ပြီးနိုင်တယ်ကွာလေအရင်တော့ကြားလိုက်ဘာမှမလုပ်တတ်ဘူးလေအဲ့လိုဟုတ်ပြီဟုတ်ပြီမကြိုက်ကြအောင်မခံနိုင်ဘူးငယ်တော့ကလိုက်နည်းနည်းရက်လိုက်တဲ့အချိန်မှာတိတ်အရင်တော့ဆိုတပတ်ကိုတစ်ခါအလွန်ဆုံးသုံးခါဒါပေမဲ့သုံးခါမရိုက်ဖြစ်ဘူးနှစ်ခါလောက်ပဲရိုက်ဖြစ်တာငယ်တော့ကအခုဆိုလို့ရှိရင်အခုဒီနေ့အတွင်းဆိုလို့ရှိရင်တပတ်ကိုနှစ်ပတ်လောက်မှတည့်ရပဲနားပြတယ်အဲ့လိုမျိုးရိုက်အဲ့လိုရိုက်တယ်ငငယ်တော့ကလည်းအဲ့လိုရိုက်ပြလို့ရှိရင်အခုဆိုဒါတဲ့အများကြီးကောင်းနိုင်တယ်အဓိကဒီ golf ကိုစပြီးရွေးချယ်တာကိုအမထွန်းရွေးချယ်တာပါအဲ့တော့အဓိကကတော့လည်းဟိုကျမ်းမာရေးလဲရတယ်စောစောပြောလို့ socialize လုပ်လို့လည်းကောင်းတယ်ပြီးအသက်အရွယ်ကြီးရတဲ့အထိလည်းဒီဟာသွားလို့ရဥပမာအဲ tennis ရိုက်မယ်ဆိုလို့ရှိရင်အသက်အရွယ်ဟိုပေါ့30ကျော်လောက်ဆိုရင်ဒူးတွေပါရင်မခံနိုင်တော့တာအစဖြင့်နော်အသက်အပိုင်းခြားရှိတယ်ပေါ့နော်တခြား sports တွေလည်းအဲ့လိုပဲဒီ golf ကကြတော့ဖိုးကြီးဖြစ်တဲ့အထိရိုက်လို့ရတယ်ပေါ့နော်ဆိုတော့အဲ့တော့သူရွေးချယ်ပေးထားတာဖြစ်မယ်တဲ့ကိုမထွန်းရဲ့ရွေးချယ်